အရင်ဆုံးဒီပဲရင်ပြုတ်နေတဲ့ကဒေသခံပြည်သူတွေဟာလက်ရှိမှာဘယ်လိုကျမရဲ့ပြဿနာတွေကိုရင်ဆိုင်နေရပါသလဲဒီအခြေအနေနဲ့ပတ်သက်ပြီးပြောပြပေးပါဦးကျွန်တော်တို့ကတော့အတော့များလာပါ1500ဒေါ်လာဆက်ကြတယ်။အဲဒီကတော့အများကြီးနေတယ်။ဒီတော့ကျွန်မကြီးကတော့ဒိုင်းကြီးအင်းဆောင်နေတယ်။ဒီကနေတော့မဆောက်သေးဘူးခင်ဗျ။ဒီကတော့ပုံကြောင်ပေါ့နော်။ပုံကြောင်နဲ့အမျိုးတွေနဲ့တောင်းလို့မှာဆားပါတော့လဲဆိုင်ကြတယ်။ကျွန်မကြီးရှင်းကြည့်ချင်ချောက်ပြီးဒီနောက်ပဲလုပ်သေးတာပါ။ဆိုတော့ကျွန်မကတော့သူကတော့ဖြားလာနာတာဒီနောက်ပဲပေါ့နော်။ဒီချိန်ကကျတော့ဆောင်းသေးဒီမှာဆောက်တဲ့ကာတာညာဒီကုတ်တုတ်သေးချင်တာမြင်ပါလေ။တဲ့ဟာရရောဖြစ်ဆိုင်မှာတင်တာတွေကတော့သူတို့ဝါမားတော့စက်တွေကိုစလုံးချင်းကြီးရတာအလူများတာဆိုတော့ကြောက်ဖြစ်ဆိုင်မှာဒီလိုကတော့အခုဖြစ်တိုင်းချပါတယ်ဒီဘက်ကတော့လေဒီလိုဖြစ်တဲ့ဟာတွေကတော့ဟိုဘက်ကဒီရဲ့ဒိုင်းရဲ့ဘက်ကစစ်သားကြောင်အားတွေပေါ့အဲ့ဘက်ကတွေကတော့သူတို့တနေ့ဖြစ်ရတာတွေဒီဖြစ်ရတာတွေမိုင်းဖြစ်ရတာတွေတော့ရှိနေပါတော့ဘယ်လိုဒီအကြောင်းဝင်ကတော့ရှိတာပဲအကြောင်းဝင်ကတော့တစ်ခါတရားမဟုတ်ပြတ်တူတွေကတော့ဒီလူတွေကတော့ဖြစ်ကြတာတော့အဲ့ဒါဆိုတော့အဲ့လိုအဲ့လိုဒီလိုကြားလို့ရှိရင်ကြတော့နေနေကျမတို့ကဒီမှာလူဝတ်တက်ခါလုပ်ပေးလိုက်တယ်ပေါ့နော်ဒီမှာတက်မယ်ဒီမှာပေါ့နော်ဒီဆရာဝန်ကလည်းဒီမှာကသိနေရှိဘူးဒီတော့ဒီဘဲရင်းဆိုရင်တော့ဒီနေ့တော့ရှိလို့ရှိမှာများတော့များပါလေအဲဒီမှာရောက်တော့ရှိမယ်ဒီနေ့ဒါနဲ့ဖို့ဉာဏ်နဲ့ကြည့်နေကြတဲ့ခါကျတော့မရှိကြည့်ရဘူးပေါ့နော်ဒီမှာကျတော့ဒီရဲ့မူကန်မှာလည်းတိကျဆိုလို့ရှိတာဆိုတော့ကျတော့ဒီကမူကန်တက်လာတဲ့အမျိုးမှမများဘူးတော့မူကန်ကိုရောက်လာတဲ့ဒီမှမများဘူးတော့အားလုံးကစက်ညောက်ကတော့လုပ်ပေးလိုက်ပါကြည့်နေပါရမယ်အဲ့ဒါဒီခြေကမှာလည်းခေါ်လာပြီးတဲ့ခါကျတော့သူတို့မိုင်းရှင်းဟာပေါ့ဒါမှမဟုတ်ကြီးကြီးဟာနေတော့သူ့ဖြာနာတာအကုန်လုံးဒီမှာအကုန်လုံးပြင်းချောင်ဆက်ဆက်ပေးရည်လေချောင်းနဲ့တိုက်ခိုက်ခံရပြီးတဲ့နောက်ဒေသခံတွေမှာဘလို့အခက်အခဲတွေရင်ဆိုင်နေရလဲပြီးတော့သူတို့စိတ်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရာတွေမှာဘလို့ပြဿနာတွေဖြစ်ပေါ်နေလဲအော်ဒီလိုမှာတကယ်တော့များလာပေါ့သူတို့ကတချို့တွေကြတော့လေဟိုကားကြီးရှိလေကားကြီးလေခေါ်လာကြည့်ရောသူတို့တော့တည်ရနိုင်တယ်ပေါ့နော်သူတို့တွေကြတော့လည်းမရှိလေလို့ကြတော့လည်းမနေနိုင်ဘူးအော်ဆိုင်ကနေလည်းကိုလိုလိုပြေးကြရတယ်ဆိုတော့ကျွန်တော်ကတော့ကောက်ဆိုင်နေနေလေဆိုင်နေနေလို့ထိကြတာဆိုတော့ဒီလိုလိုလေအဲ့လိုကြလို့ရှိလို့ရှိရင်ဒီလိုကြလို့ရှိရင်ဘာမှမနေနိုင်ဘူးအဲ့လိုကြလို့ရှိရင်အကုန်လုံးလုံးပါပါလားဒီလိုကြတော့ဒီပထမတစ်ခါမြေချခံရတဲ့ဟာပြန်ပြောင်းမှဒီဆောက်ပြီးသားအိမ်ကမှပြန်ပြီးရှုခံရတာဒီပြန်ကြည့်ရင်ပါကြတယ်အဲ့လိုပါကြတယ်လေရှိတယ်အဲ့လိုဆိုတော့ကျွန်တော်စိတ်ဆက်တော့ကြကြတာလေအဲ့လိုဆိုအနေနဲ့များပါတော့သူတို့ကတော့အခုပြေးရတာကတော့ဒီလိုပေါ့ခါချင်းများတော့ဒီလိုဒီဘက်နဲ့သူတို့ကိုကြည့်တဲ့ဒီကတော့မိရပါလေဒီကတော့မိရပါလေအဲ့လိုမျိုးဆိုလို့ရှိရင်တော့ဆောက်ခြင်းဝင်ပြီးတော့ကုပေးလိုက်ရတာကုပေးရပါတော့ဆိုတော့ကတော့ဒါနဲ့စိတ်သက်ပိုင်းညာကတော့သူတို့ကသူတို့ဘယ်လိုပဲအချင်းချင်းကတော့ဖြေရင်းကြရတာလေဒီကချင်းချင်းတိုင်းဝိုင်းနေပေါ့နော်ကျမတို့ကလည်းနောက်ကျတော့စိတ်သက်ပိုင်းဆိုင်ရာတော့ဒီဒီဆိုင်ရာကုပေးရတော့ရှိခဲ့ပါဘူးအော်စိတ်သက်ကြရတဲ့ဟာရောသူတို့ကသူတို့ဒီကဒီကုပေးပတ်မှုကြပေါ့ဒီရွာရဲ့ကျတော့တင်းပွဲရင်းနဲ့ရှိခဲ့တာကြတော့လေသူအလူခံလေးဒီကနေ့ခါကျတော့သူညောင်းတဲ့ဟာလေးဒီကနေ့ခါကျတော့ခင်းရင်းလုပ်နေသေးတယ်ကံဒီဒီနောက်ပြန်ထားကြအိမ်ကြီးပြန်ဆောက်ဖို့တကူအလူတွေခံပြီးတော့ပြောင်းနေကြတယ်။ပြီးတော့ဒေသခံအမျိုးသမီးကိုဝန်ဆောင်တဲ့တားတဲ့မိခင်တွေမှာရောဘလို့ကျမရဲ့အခက်ခဲတွေကိုရင်ဆိုင်ကြုံတွေ့နေရလဲ။အခင်များတာလားရှိတာတော့ကလေးမွေးသွားတာပဲအခက်ခဲရှိတာများပါလေ။ဒီမှာကျတော့ကလေးမွေးတာတော့ကတော့ဟိုကွဲမွေးတဲ့လူမှပဲကျမတို့ကခဲနေရတာပေါ့နော်။ဒါပေမဲ့သူတို့အမေကတော့ကလေးမွေးတာတကယ်တမ်းမလို့ဒါကြီးကလည်းမွေးမှာဒါကြီးတစ်လုံးပါလာပြီးသားဆိုတဲ့အခါကျတော့ကျမတို့ကလဲကယူပြီးတဲ့အခါကျတော့လွှဲရတာကောင်းတယ်ပေါ့နော်။အာလေလေလို့သင်ပြရတော့အများကလည်းနောက်ထပ်မဖြစ်ခဲ့ဘူး။ဒါပေမဲ့ဖြစ်ခဲ့ဖြစ်တာကအဲ့မျိုးကြီးတွေထဲကလည်းကျလို့ရှိနေတယ်။စစ်တင်ကြီးကြီးမှုတွေပေါ့နော်။အဲ့လိုဖြစ်လာတဲ့ကတည်းကရှင်တော့တွေ့ရတာအဆင်ပြေတာပေါ့နော်။အဲ့လိုတွေ့ရတာအဆင်ပြေတဲ့လူတွေကလည်းကျမတို့ကဒီမှာရှိနေတာပေါ့။သွားရတာတို့တကတော့အဆင်ပြေတော့လေ။အဲမျိုးကြီးတွေတိတ်ဆိတ်နေတယ်တော့ဒီမှာတော့မွေးရတော့ကျမတို့ကတော့လုပ်ပြရတာလေ။မွေးရတော့နောက်ပြန်ပြန်ကြတော့ဘိုးဝနာလေးပါညသူကအဲ့ဒီခါတို့ပုံမှန်လေးခွဲရတဲ့အခါကျတော့ဒီမှာပဲဒီမှာဘိုးဝနာလေးချင်းချင်းအပြင်ကတော့ဒီနေ့ဘိုးဝနာလေးချင်းချင်းအမေကလေးမူပါလာလေးချင်းချင်းအမေကမပိုင်အပ်တာလေးဒီကဒီမှာဆီးရမှာလည်းကျွန်တော်လုပ်ပြရတယ်ချင်းနောက်ဆုံးအနေနဲ့အခုလိုအခက်ခဲတဲ့မှာမျိုးသားညွညွရေးအစိုးရ NGC ကနေအကူအညီတွေရမယ်ဆိုရင်ဘာတွေတောင်းဆိုချင်ပါသလဲကုညီပေးရမယ်ဆိုလို့ရှင်တော့အဓိကတော့လူစီဝါထပ်ပန်းနေနောက်တစ်ခါကျတော့ဒီလိုမျိုးကိုနာဒီယာစိတ်ထိုက်တယ်ရရတဲ့ဟာတွေအဓိကလိုအပ်တဲ့ဟာတွေကတော့ facility ကြီးနဲ့တပည့်ကြီးရဲ့အဓိကတော့လူရင်းကြီးလိုတာပေါ့နော်လူကြီးကကြတော့ဒီမှာကကျမအမေကကြတော့ level ကအဲ့လောက်ထိအများကြီးလောက်နိုင်ဘူးပေါ့နော်ဒီနည်းနည်းဒီမွားလောက်တော့ရနိုင်ပါလိမ့်ဒီမျိုးတောက်ချက်တာလက်ချက်တာအဲ့လောက်တွေကတော့အချင်းချင်းလောက်ပဲဒါနဲ့တကယ်ဒီမှာနဲ့ coaching ကြီးတွေကြလို့ရှိနေတယ်ဒါကျမတို့ကလွဲရတာလေးတော့ဒီရောပြီးတော့ပြည်ကြီးရှိရယ်ပြည်ကြီးရှိရယ်အမေကကြာပြည်ကြီးရတော့ဝယ်ရှင်တော့ဝယ်ရနေတယ်လူရင်းကြီးပေါ့နော်ဒီကတော့
ဒီလိုဆက်စိတ်နဲ့ဆက်စိတ်ကိုနောက်ပြန်ကြာတော့ရိုးကြောရင်ဒီကတော့ရိုးကြောဖြစ်တာလည်းများရပါရိုးကြောဆက်စိတ်ဒီကအရုံးမျိုးမျိုးရှိရှိနေရှင်တော့ဒါရနိုင်တော့လည်းကောင်းဆုံးပေါ့လေဒီလိုလာနိုင်ပေါ့နော်ဒီကတော့ဆက်စိတ်ရိုးဆက်စိတ်ကြီးတိုက်ခွဲတဲ့ဟာကြီးဆက်စိတ်ကြီးဖြစ်တာရတော့ဒါကြောင့်လို့ဒါကမျိုးလိုဘက်ကတော့လဲပြရတာများတာပေါ့နော်ဆက်စိတ်ကြတော့လေ